လာလူပြစ်တာကတော့လေဒီလိုပေါ့ဟိုအခု MC ကနေပြီးတော့ဒီသားလေးအကြောင်းကိုကျွန်တော်ကြည့်ရတယ်။အာသားလေးကဒါမိသားစုကိုအရွယ်နဲ့မမျှပဲနဲ့ဥဆောင်ပြီးတော့မှအာဒါအမိုက်တွန်းလဲလေးတွန်းပြီးတော့မှသူရှာဖွေကျွေးမွေးနေတယ်ဆိုတာသိရတဲ့အတွက်ဟိုပြောရရင်တော့အရွယ်နဲ့မမျှဒီတာဝန်တွေထမ်းဆောင်နေရတာဖြစ်တဲ့အတွက်ကျွန်တော်ဂရုဏာလည်းဖြစ်မိတယ်။နောက်တစ်ခုကဟိုကိုချင်းလဲစားတယ်ပေါ့နော်။ဒါကြောင့်မို့ကျွန်တော်နိုင်တဲ့လောက်အားလေးနဲ့ကျွန်တော်ကူညီချင်လို့လာခဲ့တာပါ။မင်္ဂလာပါ။ဒါဒီနေ့ရှူတင်တာတော့ဟုတ်တယ်ဒီနေ့ရှူတင်တာရယ်ရှူတင်တာရယ်မှာဒါပေသောင်းလုပ်ရတယ်။အဲဒီနေ့ရှူတင်လဲနားရယ်ဆိုတော့ကျွန်တော်ကအဲပြီးခဲ့တဲ့တစ်ပတ်လောက်ကကျွန်တော် MC ကနေပြီးတော့အဲ MC သတင်းထဲမှာပါလာတဲ့ကလေးလေးတယောက်ပေါ့နော်အမိုက်တော်နဲ့ကလေးလေးရှူပြီးသားဘက်မှာနေတယ်။အဲ့ဒီကလေးလေးကိုကျွန်တော်သွားပြီးတော့သူလိုအပ်တာလေးတို့ကျွန်တော်သက်ဖြည့်စီပေးမယ်။သူလိုအပ်တာလေးတို့ကျွန်တော်ဝယ်ပေးမယ်ပြီးတော့ကျွန်တော်သူ့အဲကျွန်တော်နိုင်တဲ့လောက်လေးကျွန်တော်လူတန်းဖို့အတွက်ကျွန်တော်သွားမလို့ပါခင်ဗျ။သူများပစ္စည်းခိုးတာလည်းမဟုတ်ဘူး။သူများဥစ္စာလိတာလည်းမဟုတ်ဘူး။ချက်စရာဘာမှမလို့။အဖေမရှိတော့ကြောင်းလည်းမတက်ကြဘူး။ဒီအလုပ်ပဲလုပ်။ဟာတိုင်းလဲကျွန်တော်ကတော့ပုံမှန်ကတော့လစဉ်ကတော့ကျွန်တော်လူနေကြပဲပေါ့နော်။ဒါပေမဲ့အခုကျတော့လည်းအဲ့ဒီသတင်းလေးကိုကြည့်မိတဲ့အခါမှာကိုယ်စိတ်ထဲမှာလည်းဟောပုံမှန်လူတာကတော့လူတာပေါ့လေ။ဒါလေးကိုလည်းကျွန်တော်လူချင်းစိတ်လေးဖြစ်တယ်ပြီးတော့သူကလည်းဒါသူ့ရဲ့မောင်နှမမိသားစုကိုဒါဥဆောင်ပြီးတော့အသက်ရွယ်နဲ့မမြအောင်ဥဆောင်ပြီးတော့မှရှာဖွေကျွေးမွေးနေတဲ့ကလေးလေးဆိုတော့ကျွန်တော်ကိုချင်းလဲစားတယ်ပြီးတော့ကိုနိုင်တဲ့လောက်လေးလည်းသူ့ကိုသွားပြီးတော့ပံ့ပိုးပေးခြင်းတဲ့စိတ်ကလေးဖြစ်လို့ပါ။ဟုတ်ကဲ့ပါ။လိုက်ကြည့်ပေးပါနော်။ကျွန်တော်ကတော့အခုကလေးရဲ့နေတဲ့နေရာတော့ကျွန်တော်ရောက်ခဲ့ပါပြီဆိုတော့ရွှေပြည်သားဘက်ကိုပေါ့နော်အခုအဲ့ကလေးရှိတဲ့အင်ကိုကျွန်တော်သွားပါမယ်လိုက်ကြည့်ပေးပါဦးနော်ဟိုသားလေးရဲ့အင်ကိုရှာနေတာဟေးဟေးအော်ရောက်ပါပြီအော်မင်္ဂလာပါမင်္ဂလာပါမင်္ဂလာပါဒီမှာနေကြတာပါနော်အဲလာလူပြစ်တာကတော့လေဒီလိုပေါ့ဟိုအခု MC ကနေပြီးတော့ဒီသားလေးအကြောင်းကိုကျွန်တော်ကြည့်ရတယ်အဲသားလေးကဒါမိသားစုကိုအရွယ်နဲ့မမျှပဲနဲ့ဥဆောင်ပြီးတော့မှအာဒါအမိုက်တွန်းလဲလေးတွန်းပြီးတော့မှသူရှာဖွေကျွေးမွေးနေတယ်ဆိုတာသိရတဲ့အတွက်ဟိုပြောရရင်တော့အရွယ်နဲ့မမျှအောင်ဒီတာဝန်တွေထမ်းဆောင်နေရတာဖြစ်တဲ့အတွက်ကျွန်တော်ဂရုဏာလည်းဖြစ်မိတယ်နောက်တစ်ခုကဟိုကိုချင်းလဲစားတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်နိုင်တဲ့လောက်အားလေးနဲ့ကျွန်တော်ကူညီချင်လို့လာခဲ့တာပါအဲ့တော့ဒါဒီနေ့အလုံနာဘာဖြစ်လို့နားလဲနေမကောင်းတာနေနားဩနေမကောင်းတာဩနေမကောင်းချားနေလားဩဟေးဟုတ်သားပဲကိုရီပူနေတာဩတနာပါလေမိုးရမိုးမိတာလားဩမိုးရတယ်တွေသွားမိုးကတွေပါလားမပါဘူးမိုးရတယ်ဒါသွားတော့ဘာမှမပါဘူးလားအုတ်ထုတ်ပဲဆောင်းတယ်မိုးကမပါဘူးလားอ๋อกูก็တော့ตาเจ้านี่อ่ะတော့ဟို MC อ่ะตะเด้มาជីပြီးတော့ตีทาပြီးๆเออล่ะตาခက်ခဲလေးတွေပေါ့လေกูလိုလိုအလုပ်လုပ်ရတာခက်ခဲပါရှိတယ်လဲနောက်ပြီးတော့မဟိုလိုချင်တာပါရှိတယ်ဖြစ်ချင်တာပါရှိတယ်လောလောဆယ်ပေါ့กูလူတတ်နိုင်တာဆိုလို့ရှိရင်ตาဟိုဖြည့်စည်းပေးမယ်မိသားစုအတွက်လည်းကျွန်တော်နိုင်တဲ့လောက်လေးကျွန်တော်အလူငွေလေးပေးခဲ့မယ်ဟုတ်ဒါကတော့ကျွန်တော်တယောက်တည်းအလူလည်းမဟုတ်ပါဘူးအာဒါကျွန်တော်အားပေးတဲ့ပရိသတ်တွေရှိရဲဆိုတော့အဲ့ပရိသတ်တွေကကျွန်တော်အားပေးလို့ကျွန်တော်ရရှိထားတဲ့အမှုပညာကြီးတွေကနေပြီးတော့လှူမှာပါဒါကလည်းကျွန်တော်အလှူလည်းဖြစ်တယ်လို့ပရိသတ်ရဲ့အလှူလည်းဖြစ်ပါတယ်เนาะဆိုတော့ဒါကျွန်တော်နိုင်တဲ့အားလေးနဲ့ကူပေးတာပေါ့เนาะဒါတို့ဒီလောလောဆယ်လေးเนาะကျွန်တော်3သိန်းလှူခဲ့မယ်เนาะโอเคလားသူကဖြစ်ချင်တာလည်းတိတ်မရှိဘူးဟိုဘာဟိုตัวโหลลอซ่มาโหตูคลีแลผิดတော့เมมอร่าแลไม่ရှိဘူးตูဒါလောလောဆယ်မိသားစုဥဆောင်ပြီးတော့ตั้วနေရတယ်သူဆိုတော့ तू တည့်ရက်တည့်ရက်ဘာလို့မလဲပေါ့เนาะ तू ဒါ तू ဒီဒါပဲရှိတာပေါ့จิตติติมาဟောဟောရပါတယ်မှာအစိတ်မကောင်းမဖြစ်ပါနဲ့ကျွန်တော်နောက်ထပ်လဲတခြားဥမာဒီထက်ပို့ပြီးတော့နိုင်တာလေးတွေရှင်လုတ်ပေးနေတာလေးရှင်ကျွန်တော်လာပြီးတော့လုတ်ပေးပါအောင်မယ်เนาะစစ်ဆန်နေဒါလေးတွေလုတ်မယ်လို့တွေးမိပါဈေးပြန်ရောင်းမယ်။ဩโอเคကောင်းလိုက်တာခုနကတအားအဲ့ဒါပြောတာဒါဘာလို့ချင်တာရှိလဲဆိုဈေးရောင်းမယ်ဆိုတော့ဒါဘာရောင်းမှာ
ဘာရောက်မှာရမ်းမဲဒီဟောအေးဒါလေးနဲ့အဆင်ပြေလားဒါပြေလားအော်โอเคโอเคအရင်ကရောင်းလားဟောဖျဲသီးလေးတွေရောင်းတော့အခုဒါဆိုရင်တော့ဘူးကအေးတနေ့ပြေလို့မှာမလို့ဟာဆိုင်ကနာပိတ်တာအော်တနေ့ပြေလို့မှာမလို့ဆိုင်ကနာပိတ်တာဟိုတွန်းလဲရမတွန်းတော့ဘူးအမိုက်ကတွန်းလဲရတွန်းတယ်အော်တွန်းလဲလဲတွန်းတယ်အဲဈေးလဲရောင်းတယ်ကောင်းလိုက်တာနည်းနည်းထိထိရောက်လေးလည်းဖြစ်စီခြင်းလို့ပါကျွန်တော်အမြဲတမ်းကြီးပဲဒီလိုကြီးပဲအဲခလေးကိုဒီတွန်းလဲတွန်းနေတာမျိုးလဲကျွန်တော်ကမဖြစ်စီခြင်းဘူးလေဆိုတော့အရွယ်နဲ့လည်းမမြအောင်ဆိုတော့အရင်နည်းလေးရတော့ဒီကနေ့ထပ်ပြီးတော့ပွားအောင်လေးနော်လှုပ်လို့ရတာပေါ့နော်ဘာသာဟောဒါအခုကဒါဈေးဆိုင်လေးဖွင့်ပြီးရောတခြားရောအမေလေးမလေးအတွက်ကောဘာလေးထပ်ပြီးတော့လှုပ်ပေးခြင်းတည်းလေလို့လူရာလေးပြန်ပါဘာ။ဟောဘာလူရာလေးပြန်ပါဘာ။ဘာလေးလို့လဲသူတို့ကလုံးဝစေဘာလေးလို့မသိသေးဘူးစီးပွားရေးဘက်ပါပါပြီးတော့ဝမ်းစာအတွက်ပါရှာဖွေရတယ်ဝမ်းရည်အတွက်ပါဖြည့်ရှင်းရတယ်ဆိုတော့အဲငွေလေးနဲ့ဒီအသိရှိနေတာဟိုလေးစားတယ်ဒါကချမ်းသာမှာဘာလို့ဆိုတော့ငွေကလေးကဟိုရှာကျွေးရမယ်လှုပ်ကျွေးရမယ်ဆိုတော့အသိရသူရှိနေတဲ့အခါကျတော့ချမ်းသာမှာဒါနော်ချမ်းသာမှာကျူးစမ်းတော့ဒါတတိဖြစ်မှာဒါဘာလို့ဆိုဒီအရွယ်မှာဒီစိတ်ရှိနေပြီကျွန်တော်တို့ကတော်တော်ရွယ်ရွယ်ကြီးတဲ့အထိကိုဟိုဘယ်လိုပြောမလဲဥဆောင်နိုင်တဲ့အရင်ချင်းတွေကိုယ်တွေမှာမရှိခဲ့ဘူးကျွန်တော်တို့တော့ကကြတော့လေအမိပါကဒီကလေးလေးကိုထားပြီးတော့တခြားမှာစီးပွားသွားရှာရတဲ့အခါကျတော့မောင်နှမချင်းပဲပြန်ပြီးတော့မှဟိုအကြီးစင်ငယ်လိုက်ထိန်းချောင်းရတဲ့အနေထားမှာသူကအကြီးဖြစ်ပြီးတော့မောင်နှမတွေဒီလိုဥဆောင်မိသွားတယ်အဲ့လိုပဲကျွန်တော်တို့မှာလည်းကျွန်တော်တို့အကိုတွေကကျွန်တော်တို့ဥဆောင်မိသွားတယ်ကျွန်တော်ကကျွန်တော်ညီမလေးကိုဥဆောင်မိသွားတယ်ဆိုရတယ်ဖြစ်ရချင်းတွေကလည်းတူနေတယ်အဲ့ဒီမှာမှသူကတာတာကသူကဝိုင်းရေးအတွက်ပါဖြည့်ရှင်းပေးတဲ့သူမိသားစုစီးပွားရေးကိုဥဆောင်ပြီးရှာဖွေရတဲ့သူမိသားစုဘိုက်ဝါဖို့အတွက်သူဥဆောင်ပြီးရှာဖွေရတဲ့သူဖြစ်နေတော့ကိုရီထက်ကိုပို့ပြီးတော့မှလေးစားစရာကောင်းတယ်ကိုရီထက်ပို့ပြီးတော့မှတော်တယ်ဖြစ်နိုင်ရင်တော့လေဟိုဒါကိုကြောင်းတက်စေခြင်းစာတင်စေခြင်းလားပေါ့နော်ဆိုဝိုင်းရေးကအရေးကြီးတယ်ဆိုပေမဲ့လည်းဟိုကြီးလာတဲ့ခါမှာဘောကိုဖျက်တမ်းတဲ့ခါမှာကလည်းတီထိုက်တဲ့ဟိုပညာကတော့လည်းရှိသင့်ရှိတတ်တာလေးကတော့ရှိသင့်တယ်လို့ထင်တယ်အမေအချင်းတွေကဒါအကြောင်းမတက်ချင်တော့ဘူးထင်တယ်တက်ချင်သေးလားအော်အကြောင်းလည်းတက်ချင်သေးတယ်โอเคအဲ့ဒါဆိုလို့ရှိရင်ဥညိပြောပြမယ်လောလောဆယ်မှာဒီစီးပွားရေးလေးဈေးရောင်းရင်းနဲ့အမကြီးကဥဆောင်ပြီးတော့မှခလေးကိုเนาะအကြောင်းထားနိုင်တဲ့အနေထားလေးဖြစ်အောင်လုပ်နိုင်တော့ပိုကောင်းမယ်နဲ့တူတယ်เนาะဒါလည်းတောင်းရသူစီးရောင်းတာအမကြီးကကုညိပေးသွားမှာပေါ့ဘယ်လိုမျိုးလဲတော့သူတို့ရှင်ရင်လေးအစီအစဉ်ကစဉ်းစားထားရှိအခုတော့အခုဟိုဟာသူရှင်ထားပြီးမယ်သူကအော်ဟုတ်အမေကဈေးလေးပဲရောင်းမှာအော်ကောင်းတာပေါ့ကောင်းကျောင်းကြီးပြန်ဖွင့်လို့ရှိရင်တော့ကျောင်းကြီးပြန်ထားပေါ့ဟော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 ဒီကတော့ဒီကတော့သူမနေ့ကထွက်ထားတဲ့ဟာလေးနဲ့ခြံထားတော့ပေါ့အော်တရက်ကိုဟိုဟာဘလောက်လောက်ရလဲကလင်းကားတော့မရဘူးဒါတော့မရှိဘူးထားရတယ်လို့ခေါ်တော့6,000အဲ့ဒါနဲ့ပဲလက်ပတ်စားတော့တော့ပေါ့သူအနေနဲ့ကျတော့လေကျွန်တော်ထင်တယ်သူမမလွတ်ရင်လုံးမဲ့သူမရှိတဲ့အခါကျတော့နေမကောင်းပဲလဲလောက်ရတော့တာပေါ့နော်သူမမရှာရင်ဒီမှာအိမ်မှာအဆင်မပြေဘူးဆိုတော့ထွက်ရတဲ့တော့ပေါ့ဟုတ်လားအဲ့လိုဒါလိုပါဦးကိုညလိုက်ဝယ်ပေးမယ်ကဲလိုက်ဝယ်ပေးမယ်နော်တော့ဝယ်မှာလားဒီနားမှာဘယ်ဆိုင်မှာဝယ်ကြလဲဒါဘာတားလို့ကျင်တာဘယ်ဆိုင်မှာရှိလဲလောလောဆယ်အာမပြောတတ်ဘူးမိုးကားတို့ဘာလို့ဘယ်နားမှာရှိလဲမိုးကားကဒီနားမှာမရှိဘယ်နားမှာရှိလဲဘယ်ဆေးဘယ်နားမှာရှိဟာလားတာတိလားရှိတဲ့နေရာတိလားတွားမယ်ကွာအဲ့မှာတောက်ပဲပြင်โอเคဒီကဒီလာပါဟုတ်ချော်ရအောင်တော့ကျေးဇူးပါခင်ဗျာဆက်ကက်ပီတယ်ဝင်လိုက်တားလို့ကျင်တာအားလုံးရှိရယ်နော်โอเคဟာလာโอเคတွားမယ်လားတားလို့ကျင်တာဒီဆိုင်မှာရှိရယ်ဟာလာโอเคဒီမှာဒါအခုဈေးရောင်းရင်းနဲ့မိုးကားလို့မယ်ဟုတ်လားဟိုအုတ်ထုတ်ကောရှိလားအုတ်ထုတ်လည်းမရှိဘူးအုတ်ထုတ်လည်းဝယ်ပေးမယ်ပြီးရင်ဒါအိတ်အေးကဒါကူကဒါရင်းကြီးတွေအများကြီးနဲ့ဈေးရောင်းတော့မှာဆိုတော့ပတ်စံထဲကိုအိတ်လိုတယ်နော်အိတ်လိုတယ်နော်โอเคအဲ့ဆိုတော့အိတ်ဝယ်ပေးမယ်မိုးကကြည့်လိုက်ဒါဘာပဲရောင်းလေးကြိုက်တယ်ပဲရောင်းလေးကြိုက်ဒါကြိုက်တဲ့အရာဒါနဲ့လိုက်မဲ့ဟာလေးဒါကောင်းတယ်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  very good better
ဒါဇစ်လည်းတွေ့လို့ရတယ်ပရီလိုနေသီးနဲ့လည်းနေလို့ရတယ်ဒါဆိုကောင်းသွားဒါကောင်းသွားရဲ့အခေါင်းလည်းဆွဲရဂျူပြီးသွားရည်သားဒီမှာသားဒါသားနဲ့ okay ပဲဒီမှာကြည့် site ကဒါလည်းယူလိုက်နော် okay ဒါလည်းဖြုတ်ပေးပါတက်ထဲလိုက်ပြီးပြီโอเค very good နော်ဒါနဲ့အုတ်ထုံနဲ့ပြီးပြီနောက်လာတာဘာလို့ရှင်လဲအိမ်မှာမီးမလာလို့ရှင်ဒီလိုဒီတာဒါမျိုးရှိလားโอเคအဲ့လိုမီးလုံးတလုံးလေးပြောနော်အဲ့ဒါလေးနဲ့အဲ့မီးမလာလို့ရှင်အဲ့မီးလာအောင်အဲ့ဒါလေးโอเคငါဒါလေးလဲโอเคဒါလေးအိမ်မှာထုံလို့ရနော်ညီမလေးတွေ့ညီမလေးတွေ့အယုတ်ယူမလားဒါကစားစရာလေးနော်ဒါရီမှာထီရောရှိတာထီတယ်မြူထီတစ်ချောင်းယူတာယောက်ဒါရီဒီမှာထည့်ထားလိုက်စာအုပ်ညီလေးတွေ့စာအုပ်ယူမလားစာအုပ်ယူမယ်နော်ဘာဘာပဲစာအုပ်ယူနေညီဒါလေးကြည့်လိုက်အဓိကတော့ तू လိုတဲ့ဟာပေါ့ဒါပေမဲ့ तू လိုတဲ့ဟာဆိုပေမဲ့ तू ကသူလိုတဲ့ဟာမဟုတ်ဘူးဖြစ်နေသူလိုချင်တာမဟုတ်ဘူးဖြစ်နေပါဘောနော်သူညီတွေသူညီမတွေအတွက်ကြီးပဲသူကဝယ်တာပြီးတော့သူအဖိုးအတွက်ပေါ့စားချင်တာလေးတွေလိုက်ဝယ်ပေးတာပေါ့သူလိုချင်တာကတော့ဘာမှမပါဘူးဖြစ်နေသူအရင်လိုချင်တတ်မဲ့တဲ့စိတ်လည်းမရှိဘူးသူကအိမ်ကိုဖြည့်ဆည်းပေးဖို့ပဲရှိတယ်ဒါပဲရှိတယ်ကျွန်တော်အနေနဲ့လည်းဒါအလူအနေနဲ့ကဒီလိုမျိုးလူဦးတာဒါပထမဆုံးပဲခလေးလေးနဲ့လေပြီးတော့သူလိုတာတွေလည်းလိုက်ဝယ်ပေးရလက်ဖြည့်ဆည်းပေးရတယ်သူတို့ရှိတဲ့နေအောင်လည်းကျွန်တော်ရောက်ခဲ့တာဖြစ်တဲ့အတွက်ခရိုင်းလူရံနဲ့မတူဘဲနဲ့အတွေ့အကြုံအစ်စ်လည်းရပါတယ်ပို့ပြီးတော့လည်းချီနူးရပါတယ်ဒီလိုမျိုးကိုထီလက်ရောက်လိုက်ပြီးတော့ဝယ်ပြီးတော့လိုက်လူရတာဒါအစ်စ်ဖြစ်တာပေါ့နောက်တော့ကတော့သူ့အခက်ခဲဖြည့်ရှင်းပေးဖို့လာတာပေါ့နော်ဒါပေမဲ့တကယ်တွေ့ရတဲ့အခါမှာ तू ကသူ့အခက်ခဲတဲ့ကိုသူ့မိသားစုအခက်ခဲကိုပဲရှေ့တန်းတင်ပြီးတော့ तू ကတောက်လျှောက်ပြောတယ်လိုအပ်တာဝယ်ပေးမယ်ဆိုတော့လည်းမိသားစုလိုအပ်တာတွေပဲ तू ကလိုက်ဝယ်တာဖြစ်တဲ့အတွက်တကယ်ကို तू ကလေမိသားစုကိုခေါင်းဆောင်ပြီးတော့သွားမယ်ဆိုတဲ့စိတ်ဓာတ်လေးသူ့မှာရှိရဲ့အဲ့ဒါတော့အရင်လဲလေးစားတယ်ချီလဲချီကျူပါတယ်ယူသားယူယူလိုက်သားယူလိုက်စားနေကြโอเคဒါပဲလားရှော့ရှင်းမယ်လာနေလားထက်โอเคဘိုးတော်မှာတော့ဒီလိုတွေကိုဘာကြောင့်ဝယ်ပေးဖြစ်တာလဲတခါမှမွယ်ဘူးသေးဘူးတဲ့မွယ်သူတခါမှမွယ်ပေးဘူးသေးဘူးတဲ့ဆိုတော့သူ့ရဲ့စိတ်ထဲမှာကျတော့သူ့လိုအပ်ချက်တဲ့သူ့မိသားစုလိုအပ်ချက်ကိုပဲသူကဟိုအများတန်းခေါင်းထဲမှာရှိတဲ့သဘောရှိတယ်ဘာပဲမေးလိုက်မေးလိုက်အိမ်အတွက်ပဲသူကဝယ်ပေးခြင်းနဲ့အိမ်အတွက်ပဲစဉ်းစားတယ်အဲ့ဒါလေးတော့ကျွန်တော်တွေ့ရအဲ့ဒီစိတ်တက်ကတော့တော်တော်လေးစားစရာကောင်းပါတယ်သူ့အတွက်ဘာမှမစဉ်းစားထားဘူးသူကကျွန်တော်ဒီအခုလာလူတန်းရတာလည်းဒါကျွန်တော်အတွက်ဟိုဒါပြည်သက်ကအားပေးလို့ကျွန်တော်ရရှိတဲ့အမှုပညာရှင်လေးတွေကျွန်တော်လာပြီးတော့လူတန်းတာပါပရိသတ်ကလည်းဒါတို့ follow ရပါတယ်ဒါကျွန်တော်အလူဆိုတာတည်းပရိသတ်ရဲ့အလူဆိုလည်းမမားပါဘူးခင်ဗျာအဲ့လိုပဲကျွန်တော်နောက်ထပ်မှာလည်းကျွန်တော်ခက်ခဲရှိတဲ့သူတွေကိုလည်းကျွန်တော်ရတဲ့အမှုပညာရှင်လေးတွေနဲ့ကျွန်တော်နိုင်တဲ့လောက်လေးကျွန်တော်လူတန်းသွားပါမယ်လို့ကျွန်တော်ပြောချင်ပါတယ်ဒါတို့ follow ရပါတယ်ခင်ဗျာ okay okay